بسم الله الرحمن الرحيم. الحمد لله الحمد لله وكفى وسلام على عباده الذين اصطفى. أما بعد، فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. والعصر، إن الإنسان لفي خسر إلا الذين آمنوا وعملوا الصالحات وتواصوا بالحق وتواصوا بالصبر. صدق الله العظيم. قرآن جانب جائے اللہ تو تاؤں نے سورۃ علی دبو سورۃ العصر تو رو ترو تو تاؤں نے سورۃ علی ہا رابی میں حضرت امام شافعی رحمت اللہ علیہ کا با امیشی لیسے نوری ہا اکیئے دی سورا دبو گو سینزا میں ترو توی تو میں سوئی ترو تے دی سورا ہا لوں لاؤ دیں ترو تو تاؤں نے سورا لی پھر پی میں لوتے یو ہا اکیئے دی سورا گو تو توی تو سینزا میں سوئی دی لوتا کا دی سورا ہا لوں لاؤ دیں با چا لوں لاؤ لے سوئی لم یومو یا موتے دنیا آخرت جے سوشو ننا موڑی گانی کسی مو گانی لم یومو دے دی سورا دبو گو اکیوی لوری دبو پاو بی نالے میں سوئی لوری تو لوں لاؤ دے چلو میں قرآن جے سورا تو یہ ادیبے گا والعصر اللہ سمیہ کھت کا علاقو چین تو یہ بیرو امیشی نہیں دے والعصر زمانہ کی قسم کھت کا علاقو قسم چین کھت کا علاقو بالو قسم چین کھت کا علاقو قسم بالو چین رہے سرے اچاؤں جی نے تھے ماں پینا سینے کا با امیشی لسویں اچاؤں جن دکھو گا دی ایا دکھو کو چین توے رے سورا گا دی ایا گو دا گا تک تی انی نے تین پیارا کھولی دو دیو گا مالا کیسا دکھو ما دعا تک تی ما پیار نائی قسم چین آلی اسلام اوبری یا تو تک تی پیار تک تی ما پیار نائی قسم چین سنو دی قسم کا تتی پیا چھئے کوزا وقت کا سنو اللہ تعالیٰ کا دینی اما قسم چھئے سنے دبو گا تا کھک کا اللہ کو تتی انہیں اللہ کا پیا والعصری کھک کا اللہ سورا گا ہو سیدنا حضرت آدم علیہ السلام تکھئے کھک کا نے کباؤ لوداری اچھے گا نساوی ابوٹی دا کھک کا اللہ ایلی کھک کا اللہ کو تتی چھوپی رو اللہ دورے منو چی لائے دی کھک کا اللہ تسو لوں ماں منو لے لائیں ایلی کھک کا اللہ ماں سیکھے جا رہے لوری لومیوری قوم دی ترویے اروج ترویے نزول زوال با آمی کھے رہے لوری تی میں سو سو کھے رہے لوری تی میں دی کھک کالا تھے میں پیان لی لائے سرو ایلی لوری ہے تمہیں آلوں کو کھک کالا تھے میں سیکھے رہے دی لوری ہے تمہیں کو لی لائے اکو اسی ماں اللہ سمیہ پیو میں زگاہا زگاہے دا تتیب دی کھک کالا کا دا تتیب ہی نہیں کبا کبا تمہیں ماں کبھائی دی کھک کا اللہ اتوینے ماں آمین کھے دے سورے لوری ہاں بدو کسی سوشوں کھے دے سورے لوری بدو لے سورا دی کھک کا اللہ ماں چیلے دی سورا تھے ماں
အလ္လာဟ်ရှင်ဘက်ကအချက်၄ခုကိုပြောပြထားတယ်ဟုတ်အဲ့ဒီအချက်၄ချက်ကိုလက်ကင်ခဲတဲ့လူတွေကတော့အောင်မြင်မှုကိုစုဖို့ခဲ့တယ်အဲ့ဒီအချက်၄ချက်ကိုလစ်လူစုခဲ့တဲ့အုပ်စုတွေကဆုံးရှုံးပျက်စီးခဲ့တယ်ဆိုတဲ့ဟာကိုခေတ်ကာလကမင်းတို့ကိုတက်တည်ထူပြလိုက်ဒီခေတ်ကာလကိုကြည့်လိုက်ကမ္ဘာမှာလူသားဟာမင်းတို့ပဲပထမဆုံးလူသားမဟုတ်ဘူးမင်းတို့အရင်ကလူသမိုင်းမှာလူပေါင်းဂရိတိတ်တန်းချီပြီးတော့ရှိခဲ့အဲ့ဒီလူတွေအားလုံးကိုသမိုင်းကိုပြန်ကြည့်လိုက်ငါဒီပြောနေတဲ့ဇာကားရဲ့တက်တည်မင်းတို့တွေ့ရဒီအချက်၄ချက်ကိုလက်ကင်ခဲ့တဲ့လူတွေကငါတို့ကိုဘယ်လိုမြောက်စားချီးမြှင့်ခဲ့လဲဒီအချက်၄ချက်ကိုလူလူစုခဲ့တဲ့လူတွေကဘလို့ဖြည့်စည်းခဲ့တယ်ဆိုတော့ဒီတမိုင်းကိုမင်းတို့တွေ့ရတယ်။ဝလ်အဆရီခေကာလာကဆမ်အင်နလ်အင်ဆာနလဖီခုစ်လူသားဟာအင်ဆာလူသားဟာဆုံးရှုံးနစ်နာမှုထဲမှာရှိတယ်လူတွေဟာအဆုံးထဲမှာအရှုံးဆိုတာပါလေဒီအယောင်းဝယ်တစ်ခုလုတ်တော့ရောင်းဝယ်ဖောက်ကားမှုတစ်ခုလုတ်တဲ့အထဲမှာလူတွေဟာဆုံးရှုံးမှုထဲမှာပဲကြားရောက်နေတယ်အရှုံးထဲမှာပဲရှိနေတယ်အစ်လလဇီနာအာမနူဝအာမီလူဆာလီဟာဒါပေမဲ့ဟိုအနောက်မှာအလ္လာဟ်တာလာအချက်၄ချက်တင်ပြတယ်အဲ့ဒီအချက်၄ချက်ကိုလက်ကင်ထားတဲ့လူတွေကတော့ဒီအယောင်းဝယ်မှာဆုံးရှုံးမှုကနေသူတို့ကလုံးမြောက်ခဲ့ကြတယ်ဒီအချက်၄ချက်ကိုလက်ကင်ထားတဲ့လူတွေဟာသူတို့ရဲ့ရောင်းဝယ်ဖောက်ကားမှုမှာသူတို့ကအဆုံးအထဲမှာမကြခင်သူတို့အပြင်ကြာတဲ့လူသားထုတရလုံးဟာသူတို့လုံးနေတဲ့ရောင်းဝယ်ဖောက်ကားမှုမှာသူတို့ဟာဆုံးရှုံးမှုထဲမှာပဲသူတို့ရှိတယ်အဆုံးဖြစ်ခဲ့အင်နလ်အင်ဆာနလဖီခုစ်إِلَّا الَّذِينَ آمَنُوا دُودُو بے پوکو دے ہا ایمان کو لکائیں کھے دے ایمان تووے یوں جی کھے دے وَعَمِلُوا الصَّالِحَات کونے آمال دے کو سوتی کھے دے اللہ امی دے کو ناکھا نا کونے آمال دے کو لوگ دے مکاو مو دے گا نی بیرو شاو چین دے وَتَوَاسَوْ بِالْحَق ترو کو رہے لے ایمان تووے یوں جی دے تچھانو دے کو لے بے ဟာလာဒီနဟက်ရဲ့စင်မနဲ့တာဒနာကိုလက်ကင်ထားဖို့တခြားလူတွေကိုလည်းပဲသူတို့ကတိုက်တွန်းလို့ဆိုတယ်ဝတဝါဆောဘစ်ဆဘရီနောက်ဆဘရ်ကြံ့ခိုင်မှုကိုအာမာလ်ဣဘာဒါတ်ဒီကိုစောင့်တည်တဲ့နေရာမှာဟာလာဆဘရ်လို့ဘုနောက်မကောင်းမှုတွေကနေရှောင်ကျင်တဲ့နေရာမှာမိမိကိုယ်ကိုမိမိချုပ်တီးဖို့ဆဘရယ်လုံးဖို့ကိုဟလာတခြားလူတွေကိုဘယ်ပုံကိုတွေဟာတိုက်တွန်းခဲ့ဒီအချက်၄ချက်အီမန်အာမာလ်ဆာလီဟာနံပါတ်၃ကသူများကိုလည်းပဲအဲ့လိုစင်မာနဲ့ယုံကြည်မှုကိုထားရှိဖို့တိုက်တွန်းတယ်ဝတဝါဆောဘစ်ဆဘရီတာဒနာကျင့်စဉ်ကျင့်ရတဲ့ပုံမှာကြံ့ခိုင်စွာယက်တည်ဖို့ဖိတ်ခေါ်တယ်ဆော်ဩတယ်ဆိုတော့ဒီအချက်၄ချက်ကိုဘယ်လူသားတွေဟာလက်ခံထားတဲ့အဲ့ဒီလူတွေဟာသူတို့ရဲ့အယောင်းဝယ်မှာဒီလူတွေဟာအရှုံးကနေလွတ်ကင်းနေတဲ့သူတွေဖြစ်တယ်။သူတို့မှာအပါချန်တဲ့လူသားထုတရက်လုံးကအရှုံးထဲမှာပဲရှိတယ်။အရှုံးကနေမလွတ်မြောက်နိုင်ဘူး။ဒါဒီစူရာရဲ့အဓိပ္ပာယ်။ဒါဘာလဲပေါ့ဒီအဆုံးဆိုတော့ဘာအဆုံးလဲဘာဒီဆုံးဆုံးနေလို့လဲဘာဒီနိမ့်နာနေလို့လဲအဲ့ဒီအီမာန်နဲ့အာမာလ်ဆွာလီဟာလုံးတဲ့လူတွေကဘာဒီအောင်မြင်နေလို့လဲအဲ့ဒါကဘာသမိုင်းကိုကြည့်လိုက်ဝလာဆရီအချိန်ကာလခေတ်ကာလတွေကိုသမိုင်းကြောင်းကိုစာရွက်တွေကိုလမ်းပလိုက်တင်တွင်းရလိုက်မယ်ဘသူတွေကအဆုံးအထဲမှာရှိတယ်ဘဒူတွေကအမျက်ထဲမှာရှိလဲဆိုတော့ကိုတင်လို့တွေ့ရလိုက်ဒါကုရ်အန်ကျမ်းတော်မြတ်ရဲ့တော်တော်တူတောင်းတဲ့စူရာလေးပေါ့အင်တတူတောင်းလေ
ဒါပေမဲ့လူတယောက်ရဲ့လွတ်မြောက်မှုကိုရမယ်လမ်းကြောင်းပါလဲဆိုရင်ဒီဆူတာလွတ်မြောက်မှုလွတ်ကင်းမှုအောင်မြင်မှုကိုရမယ်လမ်းကြောင်းကဒီဆူတာကျွန်တော်တို့ကတော့အဲ့ဒါတော့စဉ်းစားဖို့ကျွန်တော်တို့မှအချိန်လည်းမရှိဘူးပေါ့ဟုတ်လားဒီဆူရာကိုလေးလာဖို့ဒီဆူရာကိုတွေးခေါ်ဖို့ဒီဆူရာကိုသဘောပေါက်ဖို့ဟာလာကျွန်တော်တို့မှဒီအလုပ်မရှိဘူးအဲ့တော့အဓိကအားဖြင့်အလောင်းရှင်မြတ်ကဒီဆူရာထဲမှာဟာလာလူသားကိုမအမိတ်ရှိခြင်းလဲဆိုရင်လူသားကိုအလာကလူရဲ့တက်တန်းဆိုတဲ့လူဘဝဆိုတဲ့ဒီအချိန်တစ်ခုပေးထားတယ်လူတိုင်းကိုနေ၄၅၆၀ဟုတ်လားတက်တန်းတစ်ခုအလာလူကိုပေးထားတယ်ဒီတက်တန်းကဘာမှမရှိဘူးအာရဗီကဗျာဆရာတယောက်ကပြောတယ်ဟာယာတုကအန်ဖာစွန်တူအဒ်ဖကူလမတင်းရဲ့တက်တန်းကလက်ချောင်းရည်တွဲလို့ရတဲ့ထွက်သက်ဝင်သက်တချို့ပါလေတင်းရဲ့တက်တန်းကရည်တွဲလို့ရနိုင်တဲ့ထွက်တဲ့ဝင်တဲ့ဒီတချို့ဖြစ်ပါလေ။ဟာယာတုကအန်ဖာစွန်တူအဒ်ဖကုလမဘေခအဲ့ဒီတက်တန်းထဲကနေဖကုလမမဂါနဖတ်စွန်မင်ဟာနဖတ်နဖတ်မုနဖတ်ဆိုတာကစိတ်နဖတ်ကမာနာဆန့်ဟာယာတုကအန်ဖာစွန်တူအဒ်ဖကုလမမဂါနဖတ်စွန်မင်ဟာانتقصت به جزءا تي ရဲ့အဲ့ဒီရည်သွက်လို့ရနိုင်တဲ့ဒီထွက်သက်ဝင်သက်ထဲကနေပြီးတော့ထွက်သက်ဝင်သက်တစ်ခုကုန်ဝိုင်းလွန်သွားရင် انتقصت به جزءا تي ရဲ့တက်တန်ရဲ့အပိုင်းတစ်ပိုင်းလေးယော့သွားပြီအခု643ကနေအခု6444ဟိဂရီတနည်းပြောင်းသွားပြီဒီလားကျွန်တော်တို့တက်တန်းကနေအချိန်တနည်းဒါကုံဆုံးသွားပြီအဲ့ဒါကိုကျွန်တော်တို့ကဟာလာဘတ်ဒေးမွေးနေ့ကြော်ဝဲရှင်ပွဲတင်းပါကြတယ်ဒီခေတ်ကလူတွေကဒါကြော်ရှင်ညာမမဟုတ်ပဲကိုတင်ဖို့အချိန်နီးလာတဲ့ဟာကဒါကြော်ရှင်ညာကိုတက်တန်းတွေကတနည်းကုံသွားတယ်ဆိုတာဟာကိုကဘာနဲ့ပို့ပြီးတော့တနည်းနီးလာတယ်။ဒါပြောစရာမဟုတ်ဘူး။လူတယောက်ကိုကြိုးပေးမှုကားနဲ့ခေါ်ရနေတယ်။ဟိုဟာလားမျိုးတစ်မျိုးကိုအဲ့ဒီမျိုးနဲ့ကြိုးပေးမဲ့နေရာမျိုးနဲ့သူနဲ့ဘလောက်နီးလာမယ်။နီးလာတဲ့လောက်ဒီလူဟာသူ့တက်တာပျော်ရှင်စရာမဟုတ်ဘူး။ဆိုတော့ကျွန်တော်တို့တက်တန်းရဲ့ဒီတနစ်တာအချိန်ကုန်သွားတယ်ဆိုတာကဒါမွေးနေ့ကိစ္စရမယ်နေမဟုတ်ဘူးလားအဲ့ဒီအချိန်ကျွန်တော်တို့ကစဉ်းစားရမယ်ကျွန်တော်တို့တက်တန်းရဲ့ဟုတ်လားအချိန်အတိုင်းအတာတစ်ခုကကုန်လွန်ခဲ့ပြီအာနဇရ်ဆူယေဒုနီယာကဒမ်ဆူယေမရကတ်ကဗျာဆရာကပြောတယ်မျက်စိကတော့ဒုနီယာဘက်ကိုကြည့်နေတယ်ခြေတော့ကတော့ကဗာကိုကြည့်နေတယ်နဇရ်ဆူယေဒုနီယာقدم سوی مرکز قبر کدھر جا رہا ہے کہاں دیکھ رہا ہے تینگا بے گو شاو نہیں دلے تین باغو چی نہیں دلے دا تتائے اچھے دکھو دا کونسوں دوارے ہاگا دا کو دے سنز آیا میں اچھے دکھو چلا لمحہ فکریا میمی بوا کو کوئا پیان سنز آ رہا ہے 43ကနေ44ဟစ်ဂျရီဝင်လာပြီနှစ်တစ်ခုပြောင်းသွားပြီငါဘဝမှာပါရီပြောင်းလာပြီဟမ်နှစ်တည်းအလီလီရာသီတွေအလီလီပြောင်းလဲခဲ့ပြီငါရဲ့ဘဝမှာအပြောင်းလဲတွေဘာတွေဖြစ်လာပြီအဲ့နေရဇင်ဒဂီဘဝအတစ်တစ်ခုကိုတည်ဆောက်ဖို့မိမိရဲ့အာမနာမှာမိမိရဲ့ကိုခြင်းတရားတွေကိုရေးမှတ်နေတဲ့ဖရစ်တာတွေဆက်ပြီးတော့ဒီအလ္လာဟ်ရဲ့မနစ်သက်တဲ့အရာတွေကိုပဲဆက်ရေးခိုင်းနေမလားအလ္လာဟ်နစ်သက်မဲ့အာမတွေကိုရောသူတို့ကိုမရေးခိုင်းတော့ဘူးလားဒါက
ကျွန်တော်တို့တဲ့ဒါလမ်ဟိုင်ဖီကရီယာလို့ခေါ်မိမိတတားရဲ့အချိန်တစ်ခုတစ်ခုတစ်နှစ်တစ်နှစ်ကုန်ဆုံးပြီးကျွန်တော်တို့စဉ်းစားမိမိဘဝကိုမိမိဟုတ်လားပြုပြင်မှုဒီလိုနစ်ဆန်တစ်ခုဖြစ်လာပြီးဆိုရင်မလိုဟမ်မလိုတို့အင်္ဂလိပ်ခရစ်တက္ကီကိုရင်တို့အဲ့ဒီညအကြီးကျယ်ည12နိုင်ထွင်းဟုတ်လားပါလီဖောက်တာမီးဘုံတွေဖောက်မယ်ကြော်ကြမယ်ပါကြမယ်တောက်ကြမယ်ဒါပေမဲ့မွတ်စလင်တွေကဟောနစ်ဆိုင်မလုပ်အောင်နစ်တနစ်ကုန်ပြီးနောက်တနစ်ဆားလာရင်ကျွန်တော်တို့ကဟောဒီလာမဲ့နစ်ကိုမာနဲ့ကျူဆိုအောင်လေကျွန်တော်တို့ကတော့အပျော်ပါကြီးဟောလာတောက်ဆားမူးရင်ပြီးပျော်နှုတ်ဆက်ကြတော့ဗောကျူဆိုကြတယ်ကျွန်တော်တို့ကမာနဲ့ကျူဆိုမလဲဒီနစ်တစ်ကိုဒီနစ်တကိုကျိုးဆိုဖို့နဲ့ပတ်သက်ပြီးတော့ဘာမှဟာဒီသ်ဆောင်းဟဲမှာဘာအမလ်မရမတည်နစ်တကခုဝင်လာရင်နစ်ဆန်းတခုလာရင်ဘာတွေလုပ်ပြီးတော့ဒီနစ်တကိုကျိုးဆိုရမလဲဆိုတာတော့မသိဘူးဒါပေမဲ့သမန်တော်ဆလ္လာလာဟူအလัยဟီဝဆလမ်တခင်ရဲ့ဆွန်နတ်တော်တခုကစာဥစာလာကိုတွေ့လာစံနစ်ဆန်းမဟုတ်လာအတိတ်တခုထွက်လာပြီးစာဥစာလာတလာထွက်လာပြီးဆိုရင်တမန်တော်ဆလ္လာလာဟူအလัยဝဆလမ်တခင်ကအလ္လာဟ်စီမှာဒွါတောင်းတယ်ဒါလာစီဥမာဟာလာအခုမိုဟာရမ်ကုန်ပြီတော့ဆဖာဝေမဲ့ဆဖာရဲ့စာဥစာလာကိုတွေ့ပြီးဆိုရင်တမန်တော်ကအဲ့ဒီအချိန်ဒွါတခုဖတ်တယ်ဒါလာစီစာဥစာလာကိုတွေ့တဲ့အချိန်မှာဘာဒွါဖတ်လဲဆိုတော့အလ္လာဟုမအဟိလ္လဟူအလัยနာباليمن والإيمان والسلامة والإسلام والتوفيق لما تحب وترضى ربي وربك الله چنورو مسلم بھائی دی چارو جابو ما مہو ما چنورو آیو گا دیبے مسی با لے سلو تمن دبیا کا سا اوسا لا کو تین با کو تاون لے سوین او اللہ سین دی لا کو چنور میو رو پو ما ٹھپ پو سی با چنور میو رو سی کو ٹھپ پو سی با باليمن والايمان اللہ یہ برکت دے کو یو ساؤں لا بھی رو والايمان ایمان کو یو ساؤں لا بھی رو والسلامت والاسلام نین چھا موری نے تقوا اسلام نے تقوا اسلام دو ایمان دو سورہ جبو گا اللہ امی رے کو ناکھا مو اللہ پو ما یونچی موری نے دیلا کو اسے ہاں تھو پی رو مو با تھو زی رو مو با والتوفيق لما تحب وترضى بے الو دی کو လှုပ်ခြင်းအားဖြင့်အရှင်ကခြေနှက်မယ်ဘယ်အလုပ်တွေကိုအရှင်ကနစ်သက်တယ်အဲ့ဒီလိုအာမာလ်တွေကိုစောင့်တည်နိုင်တဲ့အင်အားတွေပေးခြင်းနဲ့တကားဘလို့မြင်နေတော့ဒီတလအတင်းထဲမှာဒီအခုထွက်ပေါ်လာတဲ့ဒီစာဥစာလာရဲ့ဒီလအတင်းထဲမှာကျွန်တော်မျိုးကိုအရှင်ကိုခြေနှက်အောင်လုပ်နိုင်မယ်အရှင်ကျေနပ်မဲ့နော်အရှင်ချစ်ခင်နှစ်သက်တဲ့ဆိုတဲ့အဲ့ဒီလိုအာမာလ်ဒီရဲ့တော်ဖီလုံးနိုင်တဲ့အင်အားကျွန်တော်မျိုးကိုချင်းမြင်းဘူးနဲ့အတူဒီလာကိုထုတ်ပေးပါပြီးတော့လာကိုအမိတ်ရှိနေတဲ့လာကိုပြောနေတယ်ရဗ္ဘီဝရဗ္ဘုကလ္လာဟ်အိုလာတင်းကိုဖန်ဆင်းတဲ့အရှင်ကောကျုပ်ကိုဖန်ဆင်းတဲ့အရှင်ကျွန်တော်တို့နှစ်ဦးလုံးရဲ့ဖန်ဆင်းရှင်ဟာအလ္လာဟ်အလ္လာဟ်အရှင်မြတ်ရှိဒါစာဥစာလာနဲ့ပတ်သက်ပြီးတော့နဗီတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဝဆလမ်တခင်ရဲ့ဒါအလ္လာဟ်စီမှာဒွါတောင်းတယ်တဘောကပါလေဆိုတော့ဒီလာဟာကျွန်တော်မျိုးတဲ့ကောင်းချင်းတရားတွေကောင်းမှုကုတူတွေကိုစောင့်တည်နိုင်တဲ့အင်အားတွေအရှင်ရဲ့ကျေနပ်မှုအရှင်ရဲ့ချစ်ခင်မှုတွေနဲ့ဟာလာဒီလာကိုကျွန်တော်ဟာစောင့်တည်နိုင်မှုကျွန်တော်မျိုးကိုအင်အားပေးပါအလ္လာဟ်စီမှာဒွါတောင်းတယ်ဟိုနစ်ဆန်နဲ့ပတ်သက်ပြီးအဲ့တော့ဟာဒီစ်တွေမှမသိဘူးဒါပေမဲ့ဟိုပညာရှင်တွေဒွါတခုရေးတယ်အဲ့တော့သိဘူးတဲ့ဟာဒီစ်မှတော့မသိဘူးရှင်းရလဲရှိမယ်ပညာရှင်တွေသိမယ်တို့ကဘာတောင်းလဲဆိုတော့အလ္လာဟုမအဒ်ခလ်ဟူအလัยနာဟိုအလ္လာရှင်ဒီနစ်ကိုကျွန်တော်မျိုးတို့ဘောကိုဝင်ရောက်စေပါဘင်လ်အမန်ဝလ်အီမန်ဝဆလာမတ်ဝလ်အစ္စလာမ်
ورضوان من الرحمن وجوار من الشيطان قال دعاء دبوتي ادي بقى بالي سر اكونا سا اوسا لا کو تويله دعاء لو بقى هلا هلا بالي نئ چھا مو دي نے اي چھا مو دي نے برکت دي نے دي نے کو چلو میرو پ وے یو سی با ورضوان من الرحمن رحمان ای بگا نے چینا نتمو دے کو یو ساؤنا بھی رو وجوار من الشیطان شیطان گا نے چنو رو کو تھئی تھئی ساو ساو مو نے دکوا تب ہوگا اللہ سے چنو رو کو شیطان نے انو سے گا نے تھئی تھئی بیوا اسی یہ چینا مو کو یا یو نائی میں ایدنو آمال دی ساو تی نائی مو این آبی با داگا دی لازان دی نسانی ما چنو رو یہ آئیوں سیا مگا ایدی بگو لونکھے رہے تنی کوہا کو بیلو بوانے بے کو نیکھے نیکھے اگو دی نسان دکھو پیاؤنا بھی میمی بوا گو گا میمی پیاؤن بو دے چنو رو ما توکا دکھو وینا آم دی لو جا اللہ کو چینا آو اللہ تعالیٰ کو راضی پھر آو کو ملو نیکھے بو اگو دی نتو گا ہا میمی یہ اشن تکھیں گو گا اشن تکھیں گو گا چینا آو لو میں اللہ دی مکو گا دعا دی لیتا ہوں میں اشن کو چینا آو لو نہیں دے اینی لو آمال دی سوٹی نائے مو اللہ سے چلو میور کو این آن پی رو مو دی اتوی گا برو لابا دی دعا دی اتوی دی وی لابو سرا کا لو یے ہارا تو سید ہے مالے پہ تکے ہوئے اللہ کو چینا اور لوگو سانا سیما بھو تکے لے تو کا اللہ کو چینا اور لوگو سانا مسیح بدوا دی دعا دی تاؤں لے جورا دی پاؤں پیرو دی نسان تکو پیاؤں لا رہے سورے اچھے ہی ماں چنو روحا میمی بوا کو میمی ننے سنسیا میں چنو روحے حالا اسلام نسان کو چوزو رہے پوزانگا دعا نے تکوا پھیا میں نو میمی کو کو میمی محاسبہ کو کو سین سبا کو سن سبا لونکھے رے تنیت تاما میمی یا شیمو تاجی نی کو مونماری تھے گا حالا امیائی اللہ خوالج لیکنی ترو می آو کو یو آگی اللہ چنو رو کو می پو ما ٹھالا دی دی لونکھے رے نی حالا دی کووید نائنٹی ما چنو رو مئی سوی دی چنو رو سوی میوری امیائی دنیا کا نی پیو آگی ایرو دی تنی اللہ تعالیٰ ngā کو ngā یہ تت تاں کو اللہ کا نوٹھا تنی تھا تو پیرے ngā دی تنی کو بھالو ہم حضرت امام غزالی رحمت اللہ علیہ تکھیں گا رو بھلاو تھی پولے سے من نے مولی میسی پھوینا نے پتھ ماں اوزوں باسے نام لے سے لونکھے رہے نیا کا ngā تت تاں یہ ngā زندگی یہ نو سو نیا تت تاں کو آبی اللہ کا دیگنی من نے دینی تیتا ngā ye tat tam ma tha tu pi lai de di tayet ba nga nau tha duniya ma ni ya me nga ba lo wa ma le a la ko a yin sin da mi mi tat tam ma a kae a chain nga tayet ta ba shi le soe di lo ha tu ye a chain ko lan pi ma tu ma phyo lo ko di ga ni ha tu bwa ye nau so yet ba lo lu tyaw tabaw paw wa yin di a chain ko tu a tan mo tha lo di ne چنو رو ما اری اتوی ری موی لاری مو چنو میں قرآن دے ما اللہ تعالیٰ تنیا ما امیشی دے جہنمی ری جہنم دے ما اونی میں ربنا اخرجنا نعمل صالحا غیر اللذی کننا نعمل اللہ سے کھنا چنو رو کو دیتے آنے اپنی تھو بھی اچھیں چی لائے چنو رو ہو این بوا کا لو کھے دے اللو دے تکھو ما پر ملو زیا ہوں اسیں چاہی دے اسیں نتے دے سورے ایلی لو آمال دی بے چنو رو جوی جوی بھی لو میں تکو ما اللہ مچائی دے اللہ ممین زیاب نعمل صالحا غیر اللذی کننا نعمل ایلو اللہ تعالیٰ تلو گو میمے تا قرآن دے با اولم نعمرکم ما یتذکر فیہ من تذکر بندہ نی اگو موئی دے نی اکھو مویلہ رہنے نیوں گا کبرستان پولے رہا مہم دے خلیبوہ
तू बाबा अति तया मफो फ्योरे वो तू नाम ले ऐ लो अति तया मफो फ्योरे रे ऐ लो भवा मांगा मेंगो दुनिया का ने खोलाई ना महु ना मेंगो दिलो तत्तां तकु मपी के बुला माँ यत जक्कर फी है मन तजक्कर मीन तब वो पाउचे ने तांवे का या छे ने अति तया या यू छे ने सो ये या यू नहीं लाऊ दे ऐसे लोग नहीं होंगे अच्छे अताई ता मबी है बुला अल्लाह उसी में मी में मीन तब वो पाव ना ले जी अति ते या लोचे तांवे का ते या लोचे तपास ये यू नहीं दे ऐसे लोग तत्तांगा मीन वो मबी है बुला अत लीजे गाजे छोसे दी तत्ताने भालो वो दी दुनिया रे में चनरो अगुनी चनरो गाऊंगा अल्लाह में को मले रिव उर्दू कबरा उर्दू जगा रखूसी रे पौस गया पचपन ना गया बचपन पौस गया पचपन ना गया बचपन अतः का पचपन सुना गाज है ना गाने अतः को या हुआ भी है तामे तू ये बचपन सुना खली वो आम को नहीं हुए और दुआरों तू जगाने तू वो पचपन ना गया बचपन अतः गाज है चौबी छाव से चौबी अगुदी खली वो आगा मकों सोने बु अगुदी नफ्स के मजा सही है याजा ना गुमावे तू आम योनी दी दी प्योंबु सेंबु रे सही है याता सही चाइ दी बुआ थे मावे अला ना सही ना डबो ना सही ना डबो सुरे बुआ थे मावे विमी बुआ को निम्नों थाले अल्लाह सही अल्लाह डबो सुरे हाँ अगुठी मलारी मेरे जिसे मेरे मर्जी ना खाना को ना डबो सुरे दी अतुई लूमा बंदा इंसान लूदामा तू डबो तू सही सुरा मशीजिया तू असिन तक ही ये तब वो वैसी हैं लूसुरा का चुंसुरा चलो लो अच्छी कह रही हाँ तेरो तत्ता ने ने या ला भी सोए तेरो बुआ को तेरो संसे तो ना अते बलाव जाओ ला भी ना बुआ का बलुसी ने भी वो चाव मा चाव ना री सफर है फारसी ने साहू तो खुशी रे करीमा सुरे साहू थे मा अरे साहू को ये रे पीना सिंजी शेख सादी शीराजी रही महुल्ला तू साहु असाम आवे तुगा तू को तू खिताब लो भी तू को तू प्योनी ले चहल साल ले उम्रे अजीज गुजस ओ सादी में ये तत्तामा ने लीजे कोसो आवी ले तू को तू प्योनी ले चहल साल ले उम्रे अजीज गुजस में ये एमता छिल्ला जारे तत्तांगा ने ने लीजे को आवी मिजाजे तो अजहा लिफनी नगस रामे मी ये सही नहीं तो बहुत हाँ करो सही ता करो अगुटी खली बो आगा ने मचोलो नहीं बुले खली सही वैसी दी थी अति त्याम लारी बु अल्लाह वे को मिमी ये आयोंगा मदारी बु औरोंगा पोगोरे करो अत्यंत नीचे अपने ऐया ले ले दी तेरे बोला नौटा दुनिया मा अनायु में अच्छे गाता कौसों भी चनो रुखे ये चनो रु अच्छे काला ये दा बदनसीबी चनो रु ये महरूमी नफूदा सूरा हो अतः छों से माले चनो रु अति त्याग मोहिनी हो अतः खोले से माले चनो रु अल्लाह में गुल्ले हो आयुधे में मलारी हो नौ सौ इस्राएल मलकुल माउद लावी ले बीमा वे चनो रु अल्लाह में गुल्ले रे बुआ को यावाने अल्लाह ताला अमेशी रगा फफिरु इलल्लाह तू म्या मैं वो मले के ये मैं ये अल्लाह बे को पी वाले तू म्या ले मी मा पी लो मामा मधुले तीन कोरे अल्लाह बे को ये पी वाले फ़ाफ़िरु इल्लाह अल्लाह की तरफ बागो सुनो जी निस्सागा चनोरु ते बातिंगा जा चनोरु को बाद रे बात हाला तेरेंगो पानी ले सुई चनोरु हा मिमीरु ये तत्तानी कौसों खेरे पोमा मिमी बवा को मिमी अला बे पौजरा ने लसी मिमी पानी रे अरे पौजरा गा ने कोको को प्यान प्यू पिन बो अला मिमी कोको मिमी ले ले न ने छिन छिन तुई खो बो दे दी निसा गा चनो रो को दरेंगो पानी रे फई खो नी रे
အလ္လာဟ်သာအလာကျွန်တော်တို့ကိုတော်ဖိခ်ချင်းမြတ်တော်မူပါစေ။